အားလုံးမင်္ဂလာပါအခုအဆက်ရှိခုမြောက်သောဆာလံအပိုင်ရင်းနှစ်ကိုချေခံပြီးတော့ရေစက်ထားတဲ့ဂရင်းနီတချင်လေးတစ်ပုံနဲ့ကုန်တော့ချိမွင့်ကြပါတယ်လီတူစက်ချာအမဒူရှေရှုအမဖူနီ Yeshu name of our Lord, Yeshu name.